ဒီဘက်မှာနှုတ်ပတ်တော်ဝိညာဉ်မြတ်ရတော့ဟုတ်ခိုင်းအပ္ပဒုံငါကျွန်တော်ဝိညာဉ်ပါတယ်ကောင်းစီမဖြစ်ခဲ့ကျွန်တော်ဒီနှုတ်ပတ်တော်ဝိညာဉ်ရဲ့ခံမှာရသွားပြီကျွန်တော်တယောက်ရဲ့ကာမောင်းနဲ့ခံမှာပါစဉ်းစားတတ်တယ်ဆိုတော့ကျွန်တော်ဝိညာဉ်ရဲ့နှုတ်ပတ်တော်ကိုပြင်ပြီးတော့မှစေဝိညာဉ်ပို့တယ် ကျွန်တော်ဒီနှုတ်ပတ်တော်ကိုချီးပြုမယ်ဆရာကပြင်ပြီးတော့ပေါ်ပြလက်ခံမှာဒီနှုတ်ပတ်တော်ပဲပြင်ပြီးတော့မှစေဝိညာဉ်ပို့တယ်အဲ့ဒါပြီးခဲ့တဲ့ဟိုနန္ဒပတ်တော်ကလည်းကျွန်တော်ဝိညာဉ်ပို့တယ်ချက်ပဲပြင်ပြီးတော့ကျွန်တော်ရမယ်ဆိုရင်ကျွန်တော်ဖတ်ရအောင်26ခုမြောက်သောဆန္ဒအခန်းငယ်26ခုနေကနေ27အကယ်စစ်စစ်ကိုရိုနစ်ဝိဝိနေတော်သူတို့ဖြစ်စီချင်းတော်ရောက်ကြပါသည်ကိုရိုန
Chiara Rocino, a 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 Chiara Rocino, ပါဘုရားတော်ဖြစ်တယ်ဆိုရင်စက်ပြီးတော့မှာဘုရားတော်ဖြစ်တယ်ဆိုတော့ကျွန်တော်တက်တိုင်းမှာဒီမှာနောက်ဘက်တော့ကျမ်းစာထဲမှာရှင်းရှင်းလေးပြောထားပြီးတာဖြစ်တယ်ကိုရောနဲ့ဝေးဝေးနေတော့သူကမဖြစ်ဘူးလို့လည်းကျက်စီးတယ်ဆိုတော့ကျွန်တော်ယုံကြည်သူတွေတစ်ခါလေးဆုတောင်းခံချက်ပြင်တတ်တယ်ဆရာကြီးနမောကျွန်တော်ဒီတလောကခရီးနဲ့ဝေးနေတယ်လို့ဘယ်လိုလဲခံစားရအဲ့လိုခံစားရနေဆိုရပါဖြစ်တယ်အ
ကျွန်တော်တို့ဖြစ်တဲ့အတိုင်းမှာဖြစ်တော့ပဲနဲ့ကျွန်တော်တက်တာမှာဖြစ်တဲ့အရာတွေကျွန်တော်တက်တာဖြစ်လာရဲဆိုတာတွေ့ရတယ်အဲ့ဒါကြောင့်ဖယားခင်ရလည်းပြောထားတယ်ဖြစ်တယ်ဖယားခင်ရဲ့ဝေးဝေးနေတော့သူကဖြစ်တယ်ပျက်စီးတယ်ကိုတော်နဲ့ပွာနဲ့မာရင်တော့ဘောင်းလို့ပယ်ရှင်းတော်မူပြီးအဲ့ကြောင့်ကျွန်တော်ယုံကြည်သူတက်တာရင်းမှာအနည်းအဘယ်လိုကြောက်စရာအကောင်းဆုံးတော့ဖယားနဲ့ဘာလို့လဲဝေးกว่าတော့တက်တာဖြစ်တယ်အဲ့ကြောင့်ဖယားခင်ကလည်းကျွန်တော်လူသားတွေအားလုံးကအဖြစ်ကြောင့်ဖယားနဲ့ဝေးกว่าနေတာဖြစ်တဲ့အကြောင်းဖယားခင်နဲ့ကျွန်တော်တာ၍နီးကပ်စေဖို့အတွက်ယေရှုခရစ်တော်ကိုကျွန်တော်ပေးခံပြတာဖြစ်တဲ့ဉာဏ်နာမှုကြီးမင်္ဂလာရှိပါစေ။အဲ့ကြောင့်ဖယားပြီးခိုက်တန်ဖိုးယမတန်ရှိတဲ့ယေရှုခရစ်တော်ကိုကျွန်တော်ဒီလောကဆေးလို့ပြီးတော့ကျွန်တော်ပေးထားခြင်းကဘာဖြစ်စေဖို့အတွက်ဖြစ်လဲ။ဖယားနဲ့လူတွေနဲ့กว่าဝေးနေတဲ့အရာတွေအရင်ပြီးတော့ခရစ်တော်အားဖြင့်ကျွန်တော်ဘာလို့လဲနီးကပ်စွာဘာလို့လဲအသက်ရှင်စေခြင်းတော့ကြောင့်ဖြစ်တယ်ဆိုတာတွေ့ရတယ်အဲ့ကြောင်ကျွန်တော်တက်တာနေမှာခရီးနဲ့ဝေးမသွားဖို့အင်တန်ကြီးကြီးကျန်နေတဲ့ဝေးသွားစေခရီးနဲ့ဘာလို့လဲမဝေးသွားဖို့အင်တန်မှာအကြီးကြီးဆိုတွေ့ရတယ်အဲ့ကြောင်ခရီးနဲ့ကျွန်တော်နိက္ခတ်ဆိုတဲ့ရှင်နေတော့ဘလောက်ပဲဝေးတဲ့အရာကြီးပြန်ပြီးတော့နိက္ခတ်ဆိုဟာလေလုယာအဲ့ကြောင်ကျွန်တော်ဂျမ်းမာချင်းနဲ့ဝေးနေဆိုရင်ခရီးနဲ့နိက္ခတ်တယ်ဆိုတော့ခရီးကဘာလို့လဲကျွန်တော်တို့ဘာလို့လဲဂျမ်းမာချင်းနဲ့ပြန်ပြီးတော့ဘာလို့လဲကျွန်တော်နိက္ခတ်ဆိုတာဖြစ်တယ်ကျွန်တော်ဝေးချင်းခက်ခဲမှုပြဿနာကြောင့်ကျွန်တော်အာတော်လေးအလံမင်းရဲ့ညာဖြစ်ပါတော့လေခရီးနဲ့နှိကတဲ့အခါမှာခရီးအားလုံးပြင်ပြစေပါဖြစ်တယ်။ဒါကြောင့်လဲဆိုခရီးကအလုံးဆိုတော့ရပါလို့လေအလုံးဆိုဖြစ်တယ်ဆိုရင်ကိုကျွန်တော်ပြရတယ်။ကျွန်တော်ခရီးနဲ့ဝေးရဲ့သူရဲ့အသက်တာမှာပြည့်ကြုံရတဲ့လက္ခဏာတွေဖြစ်တတ်တဲ့လက္ခဏာတွေကျွန်တော်ကြည့်ရအောင်။အဲ့ဒါဗာလဲဆိုတော့ကျွန်တော်ဒီနေ့အချက်၄ချက်နည်းနည်းကျွန်တော်ဝင်တာချင်တယ်အပြည့်အချင်းရှိတဲ့ဆိုရင်ခရီးနဲ့ဝေးกว่าစေတဲ့နေရာတွေကပါလေဒီတော့ဖယားနဲ့ဘယ်လိုဝေးกว่าမလုပ်ရမယ်ဆိုတဲ့အရာကကျွန်တော်အချင်းရှိတဲ့ဆိုရင်အဲကျွန်တော်ဆက်ပြီးတော့ဝင်လာမှာဖြစ်တယ်အကြေအချင်းမရှိတော့ဘူးဆိုရင်ကျွန်တော်ဒီအချက်နဲ့လည်းကျွန်တော်ဝင်လာမှာဖြစ်တယ်နံပါတ်1အသက်တာမှာဖယားနဲ့ဝေးတဲ့အသက်တာနဲ့ဖြစ်တတ်သောလက္ခဏာများဆိုတော့ဒီအရာမှာမပြောခင်မှာကျွန်တော်အားလုံးဒီမှာမိကိုထုတ်ရှင်းတဲ့ပြဿနာတွေကိုဖယားနဲ့ဝေးတဲ့အခါမှာဘယ်လိုခံစားရလဲကျွန်တော်ခဏပြန်နည်းနည်းစောသွားတယ်လို့ဖြစ်တယ်ဖယားနဲ့ဝေးတဲ့အခါဟုတ်တယ်ဟုတ်တယ်ရှုမတောင်းမှုနေတဲ့မှုရှိချင်းချင်းဒီတမ်းရှိဆိုင်အရာများအကြည့်နေတဲ့မှုရှိဆိုင်အရာတွေဘာလို့လဲအများကြီးလဲဆိုတော့အဲ့ဒါကြောင့်ကျွန်တော်ဒီမှာတချို့အချက်တွေကအားလုံးကကျွန်တော်တို့ပြောလို့မရဘူးဆိုတော့ကျွန်တော်ဒီမှာကြည့်တဲ့အခါမှာဖယားနဲ့ဝေးတဲ့အခါမှာဘာဖြစ်သွားတယ်လဲဆိုရင်မိုက်တစ်ချက်တွေကဝိညာဉ်တော်ကကျွန်တော်တို့ဘာလို့လဲစကားမပြောတော့ဖယားနဲ့ကျွန်တော်တို့ဝေးသွားတဲ့အခါမှာဝိညာဉ်တော်ကကျွန်တော်တို့စကားပြောတော့ဆိုတော့ဒီနေ့လေဆရာဝန်ကဝိညာဉ်တော်အကြောင်းတွေ
ီးသွားတာဖြစ်တယ်။ဒါမှဟောင်းကလာတော့ဆိုရင်ဝိညာဉ်တော်ကသူမကြိုက်တဲ့အရာတွေလုပ်ပြီးဆိုလို့ရှိမှာဘာဖြစ်ပါလဲ။အဲ့ဒီယုံကြည်သူအထက်ကနေပါလို့လည်းချွတ်သွားတယ်။ဒါပေမဲ့ဒီနေ့ဒီမတိကာလမှာတော့ယေရှုတော်အားဖြင့်ကျွန်တော်ရင်းနှုတ်ချင်းရဲ့အတိုင်းတော့စိတ်ခတ်တဲ့ဘုရားတော်များဖြစ်တဲ့ဉာဏ်နာမှာဘုရားပါစေ။သူကတော့ချက်မသွားတော့ဘူး။ဒါပေမဲ့ဘာဖြစ်လာတယ်လဲ။ဖယားမကြိုက်တဲ့အရာလုပ်တဲ့အခါမှာဝိညာဉ်တော်ကကျွန်တော်ဘာဖြစ်လို့ဘာမဖြစ်တော့လဲ။စကားမပြောတော့ဘာကြောင့်လဲဆိုရင်စိတ်နာတယ်နော်။ပြောနေမှလို့လေမရတော့ပြောတာမရတော့တဲ့အခါမှာကြားလာတဲ့အခါမှာဘာဖြစ်လဲ။ဝိညာဉ်တော်ကကျွန်တော်ဘာလို့လဲ။ ignore လုပ်တယ်ဘာလို့လဲ။ hit you ဘာလို့လဲ။ရှုလိုက်တယ်။သူတော့ပြောနေလေဘာလို့လဲ။မထူးတော့ပါဘူးဆိုပြီးတော့ကျွန်တော်ဖြစ်ပြီးရှိနေတဲ့တာဖြစ်တယ်ဆိုတော့အဲ့အတ္တမျိုးရောက်လာတဲ့အခါမှာမဖြစ်လာတဲ့ဘာဖြစ်လာတာလဲဖယားဝတ်နေဝိညာဉ်ချင်းမှာဖြစ်တယ်အားနေတာကျွန်တော်တို့ပုံမှန်ဝတ်ပြုခြင်းကိုပဲချင်းတော့ကျွန်တော်လာတတ်ကြတယ်ပြီးတော့မှကျန်းစာတော့ကျွန်တော်မလုပ်နဲ့ဖတ်တယ်မိခါရရတချို့သွားတယ်ဒါပေမဲ့ဘာဖြစ်လာလဲဆိုတော့မပြောလာတော့ဘူးကျန်းစာဖတ်တဲ့အခါမှာလည်းကျန်းစာဖတ်ရင်းနဲ့ဘာဖြစ်လာလဲပြင်းစရာဖြစ်လာတယ်ဘာကြောင့်လဲဒါကကျွန်တော်လူဉာဏ်ကိုအမြင်ပြုပြီးတော့မှရေးသားအနားလေတဲ့စကားနဲ့ရေးသားထားတဲ့အရာမဟုတ်ပဲလေဘုသူ့ကိုအမြင်ပြုပြီးတော့မှကျွန်တော်နားလေတဲ့အဖြစ်ပဲတန်ရှင်းတော့ဘာလို့လဲဝိညာဉ်တော်ရဲ့အလင်းပြီးမှုပေါ်ပြမှုရမှတာလေဒီနောက်ဘက်တော့ကျမ်းစာဖတ်တဲ့အခါမှာအတ္တတိုင်းမှာဝိညာဉ်တော်အစကားပြောတာဖြစ်တယ်ဆိုတော့ကျွန်တော်ဖရားတိုင်းရဲ့ဝိညာဉ်တော်ကကျွန်တော်စိတ်နာလာတဲ့အခါမှာနောက်ဘက်တော့ကျမ်းစာဖတ်နေပါတော့လေဘာဖြစ်လာလဲဝိညာဉ်တော်အစကားမပြောတော့တဲ့အခါမှာကျွန်တော်ဖတ်တာလေပြင်းနိုင်နောက်ကြားလိုက်ကျန်းစာလည်းမလို့ပဲမဖတ်ချင်တာတော့ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်ပြီးတော့မှဆူတောင်းချင်းအရာမှလည်းကျွန်တော်ကဖြစ်လာတယ်ဆိုအားနည်းတာကျွန်တော်ဝိညာဉ်တော်ကကျွန်တော်ကိုမလို့ဆိုတော့လေဝိညာဉ်တော်ကအခြေခံနေပြီးတော့မှကျွန်တော်ကအလုံးမလို့တော့ဘူးဆိုတဲ့အခါမှာဖယားနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်ကမဖြစ်လာတတ်တာလည်းဆိုရင်ပေါ့ပေါ့တန်တန်နဲ့ပြီးမှသဘောထားတာတတ်ကြတယ်နောက်ပိုင်းမှာဖယားဝတ်ပြုကိုယ်ပဲပို့တော့မှမလို့လေမလာချင်တော့လေဖြစ်ဖြစ်သွားနိုင်တယ်ဆိုတာအဲ့ဒါကျွန်တော်ဝိညာဉ်တော်ဘာဖြစ်တဲ့တက်တာလဲဆိုရင်စကားမပြောတဲ့တက်တာဝိညာဉ်တော်စိတ်နာတဲ့တက်တာဖြစ်ပြီဆိုပြီးရအဲကြောင့်ကျွန်တော်တမန်ကျမ်းစာထဲမှာပြောရတယ်ဆိုရင်ရုပ်တော်မူခြင်းနဲ့အောင်သစိတ်ခတ်တော်မူတော့ဘာလို့လဲတန်ရှင်းတော်ဝိညာဉ်တော်ကိုစိတ်မနာစေကြနိုင်လို့ပြောတယ်အဲကြောင့်ကျွန်တော်ဝိညာဉ်တော်စိတ်နာစေတဲ့အပြုလုပ်မျိုးတွေကျွန်တော်ချောင်းကြည့်ဖို့အင်မတန်မှလက်ရေးဆိုပြီးရတယ်အဲကြောင့်တက်တာမှာစင်ကြအောင်ကျွန်တော်ဖယားနဲ့ဝိညာဉ်ပြီးလို့ခံစားရတဲ့အခါမှာကျွန်တော်ဖျားမကြိုက်တဲ့အရာဝေးအရာနဲ့ကျွန်တော်အသက်ရှင်မိပါတယ်ဆိုတော့ကိုယ့်အသက်တာကိုအမြဲတမ်းပြင်ပြီးတော့စဉ်းစားမိဖို့ပြင်ပါတယ်။ဖျားနဲ့ဝေးနေဆိုပါလို့လေကိုတော်နဲ့ဝေးဝေးနေတော့လို့ဒီမှာတော့လေပျက်စီးခြင်းတော့ရောက်ကြပါပြီ။ဆိုတော့ကျွန်တော်ပျက်စီးခြင်းရောက်ဖို့အတွက်ကလွယ်လွယ်လေးဖြစ်တယ်။ဖျားနဲ့ဝေးသွားပြီဆိုရင်ကျွန်တော်ယုံကြည်ကိုယ့်အသက်တာပါလို့လေပျက်စီးခြင်းလမ်းတော့ပါလို့လေသွားနေပြီဆိုရင်ညာပြရတယ်။အဲကြောင့်ကျွန်တော်ဝိညာဉ်တော်ကိုစိတ်မနာစေဖို့အတွက်အင်တိုင်းကြီးကြီးတယ်ဆိုတာကိုကျွန်တော်ပြရတယ်။အာရှောလူရဲ့တက်တာမှာကြည့်တဲ့အခါမှာဖယားကြီးရဲ့ဝိညာဉ်တော်ကသူ့အထေးကနေဖယားမကြိုက်တဲ့အရာဖယားစကားနားမထောင်တဲ့အခါမှာသူ့အထေးကနေမှဖတ်သွားတယ်ဝိညာဉ်တော်ကလို့လေဖတ်သွားတဲ့အခါမှာသူ့စီမှာဖယားရဲ့ဝိညာဉ်တော်တင်းချုပ်တဲ့တက်တာကြည့်တဲ့အခါမှာသူ့စီမှာသိုးတော်ဝိညာဉ်ဆိုတဲ့ဝိညာဉ်ဝင်လာတဲ့အခါမှာဖယားကြီးရဲ့အတန်ကိုမကြားရဘူးအမြဲတမ်းစိုးရိမ်စိတ်နေလေနေရတယ်ဆိုတာတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ယုံကြည်လို့တက်တာရဲ့မှာလေသောလူကဲ့သို့ဘုရားရှင်ရဲ့ဝိညာဉ်တော်စေနာစေတော်သူမှဖြစ်ဖို့အတွက်ဒီမှာမှအရေးကြီးတယ်ဆိုတာကိုတွေ့ရတယ်။ဆိုတော့ဘာကြောင့်လို့လဲဆိုရင်သောလူကဘုရားရှင်ကမှားထားတဲ့ပရောဖက်သူချင်းဝေလာအဖြစ်ဘာလို့ပါပြောတယ်ဆိုရင်အာမလက်တို့ကဘာလို့လဲရှင်းရှင်းဘာလို့လဲဖြည့်ဆည်းပါလို့ပြောတာသူဖြည့်ဆည်းသလားမဖြည့်ဆည်းဘူး။ဘာကြောင့်လို့လဲဆိုရင်သူရှင်ရှင်ဥစ္စာတွေကိုသူတတ်မဲ့တယ်ပြီးတော့မှဘာဖြစ်တယ်ဆိုတော့လူများကိုကြောက်တော့ကြောင်းနဲ့နော်လူများကိုကြောက်တော့ကြောက်ပါလို့လေသုံးသွားအဆူအခိုးလိုက်နေပါလို့လေရှင်ဘီရင်နဲ့ပစ္စည်းဥစ္စာကောင်းတဲ့အရာတော့ရတဲ့အရာတွေပါလို့လေခရစ္စတန်နာမထောင်နေပါလို့လေတိမ်ထားပြီးနေတဲ့ကြောက်ဖြစ်တယ်ဆိုတော့ဘာပြောရမလဲဆိုရင်အာမလက်လူဆိုတာဘယ်လိုပြောတယ်ဆိုရင်ပထမဆုံးဤရွှေလူတွေကကျုံခံရတယ်ပြီးတော့မှထွက်လာတဲ့အခါမှာလက်မတော်လေးဒုက္ခရောက်နေကြတယ်ဒီမရှိလို့ပြီးသွားကြတယ်တော်လေးပြဿနာဖြစ်နေတဲ့အခါမှာမောရှိကကြောက်ခဲကနေမလို့လေဘုရားအသုံးပြုတော့ရေးဖြတ်စီတယ်အဲ့ဒီတဲ့အခါမှာအာမလက်လူကဘာလို့လဲဖြစ်တယ်ဆိုရင်ဣသရေလလူမျိုးဘာလို့လဲစစ်တိုက်ရတယ်ဖြစ်တယ်အဲ့ကြောင့်ဘုရားကတို့ရဲ့အဖြစ်ကိုမှတ်ထားတာနော်နောက်မှဒီချိန်ရောက်လာတဲ့အခါမှာရှောလူလည်းထိရောက်လာတဲ့အခါဘာလို့ကလဲတို့ကိုရှင်းရှင်းချက်ရှိပါလို့ပြောပါတော့လေဘုရားဆန္ဒကနားမထောင်တဲ့အကြောင်းတို့ဖြစ်တယ်သူကဘာလို့ဆိုလူများကိုကြောက်တဲ့အကြောင်းဖြစ်တယ်ဆိုတော့ဖယားနဲ့ကျွန်တော်ဘာလို့လဲဆိုရင်
we at the time, so about the manager, Ludio, what a bet, Chowna. Ludio Chowna. But don't tell the lesson, he's really new level of bet, Chowna. But don't let me tell the lesson, my man. Go on, let me tell them, Chowna. Chowna, I didn't know that. Show you the damage. Payaki and then she knows, you know, do a tema, she did come up, payak, don't you let my show you got Chowna. But Chow, who? The road at the time. ตลอดนี้กูอ่ะยังกูเอามานี่เนี่ยชีวิตขึ้นมาพอเลยอย่างที่ท่านชินโนวินเนาะทุกคนมาตะหยอกได้คําว่าว่าเลยกูอ่ะอธิเนี่ยนวาริเอามาเลยโคเพ็ดพี่น้องอ่ะแกชอลูกอ่ะนายเอาไว้ด้วยแหละคําว่าวินเนาะตรงตรงอยู่ในคําว่าบาเทศน่ะเลยลูกเดียวก็เลยเจ้าบาเลยก็เลยกูตุ้ยได้คําว่าชอลูกบาเทศน่ะเลย เจ้าเดชอิสราเอลเนี่ยอ้างไม่เจ้าเดชก็เลยกูเลยพอดีชอลูกเรียนเลยเจ้าทำเจ้าละเจ้าละสรุปแต่คราวนี้เจ้าอยู่ที่ดูเลยโอ้ยน้อยเจ้าจิตตะเลยเจ้าเนี่ยที่ได้ที่บาดเลยพยายามกับวิญญาณก็จะรอดแต่ตายมาสิ่งนั้นแหละทำมาวิญญาณอารมณ์รู้ละอารมณ์เด็กทำมาประเทศนั้นสุดลูกเรียนก็ยังไม่รู้เลยเจ้าละยกที่ดูชีพไม่ทายก็ได้ยังไม่รู้เลยมาตัวฉันละแต่ที่ที่พยายามเนี่ยบาดเลย กูวิ่งได้สุดเลยอาจารย์จะรู้ดีมากที่เลยทำมายงจีดูเนี่ยวิ่งมาชอบเองแต่กูก็แค่รู้สึกว่าที่เลยทำเนี่ยขยันเลยวิ่งได้ขนาดนี้แต่เราอย่างจีดูสุราชินที่เดียวเนี่ยเดียวมันวิ่งยากเลยเนี่ยเอ็มแต่มาบ้านเลยวิ่งชินได้เสียชีวิตมาที่บ้านเลยชินชิ้นก็วิ่งมาเจ้าหน้าที่สมัครเลยเจ้าหน้าที่ขยันเลยวิ่งได้ขนาดนี้สุดแล้วกูวิ่งได้แต่เราเจ้าหน้าที่มาอย่างจีดูมันวิ่งชินเลยสุดแล้วมาเลย อาจจะลงเงี้ยจริงมั้ยเราลงจริงดูจริงนะแต่ครั้งนั้นเจอเราตัวเล็กเช่นเนี่ยไอ้ยาตัวคู่ชีวิตอะไรสุดแล้วเจอเราบริโภคมาอะไรเสียเอาไม่รู้ไม่ยอมเข็มมันเนาะเข็มมาหรืออะไรอ่ะไอ้ยาอะไรส่วนฟิวส์เจนเจนรู้ลิมิอาตัวไอเดียทำมาแบบที่ไอ้ส่วนฟิวส์เก็บตัวเนี่ยฟิวส์เก็บตัวเราเจนเราอ่ะไอ้อิเล็กทรอนิกส์ไซส์รู้แต่เวทันโลชินเราเข้ามาไม่สุดแล้วแต่ครั้งนี้เจอเราได้ชาร์จเจอเราเล่นมันดีกว่า เอ้ยบริโภคอะไรนะก็ใส่ใส่ยาบ้าเลยมียองส่งในทุนอะไรย้ายชีเลยเจ้าหน้าที่ไหนมาเยสิที่ยาวในรถเข็นอ่ะยองส่งในที่นี้ถ้าเราเจ้าหน้าที่วิ่งไปบาลีสุดหรอเยสันดีขึ้นเลยเอ้ยเอวีก็เนี่ยเข้ามาถ้าเรียนมาเราถ้าเรียนนี่เรียนทุนถ้าเราเรียนนี่อ่ะส่งตัวเจ้าหน้าที่ไหนขึ้นเลยแล้วอ่ะเรียนสุดหรอเนาะสุดหรอเอ้ย เฮ้ยเราก็เราเยสันดีเนาะครับเมื่อคืนเจ้าเราอยู่ที่ดูดีเอาอย่างที่เราลูกชิ้นเอามาเทียบดูสุดยอดเจ้าเนาะตะขาเนี่ยเดี๋ยวส่งไปแล้วชีวิตเราเปลี่ยนไปแล้วทำไมยองจีดูดีเอาในตะลึงเฮ้ยชีวิตเราไอยองจีดูได้มาดูเนี่ยสุดสั้นเลยต่อไหนชีวิตเราเนี่ยนอนหลับหลงเนาะแต่เราอีมาเจอปีปีเนี่ยคือเก่งเราดูได้มาปีไหนตะขาเนี่ยชาเลยเนี่ยเจ้าเราได้ชีวิตเปลี่ยนไปแล้วเจ้าเราได้ละก้องเราเลยเจ้าเราได้เลยสุดว่า จะมีที่ใส่หมูยงยี่ห้อไหนที่ได้สุดก็อาจจะมาแล้วเนี่ยยังย่อยสุดแล้วไอ้ยศที่มาเราตุ้ยจีนะมาตุ้ยจีนสุดแล้วเจ้ารู้พยานเนี่ยนี่ก็สอนได้ชินได้จีนรู้มาแล้วเนี่ยยงจีนตุ้ยนี่มาแล้วเนี่ยตุ้ยจีนเนี่ยรู้คนเนี่ยมาเจ้ารู้มาเจ้าเนี่ยจะทำอะไรมาชินเนี่ยแต่มันเราเชื่อต้องเสด็จแล้วย้อมมาเชื่อต้องเสด็จแล้วเจ้ารู้ถ้าว่าพยานนี่มาแล้วเป็นไอ้ที่เราเนี่ยเป็นดูดีมาแล้วเป็นไอ้มาแล้วเนี่ย นี่ก็สอนได้ชินดีสมมติว่าเจ้าเสียรู้ละไม่รู้สรุปพยานเนี่ยจะโน้ตไว้กว่าตัวแต่ตาสุ่ยอีกทีล่าลุงสอนจะมีอาวิชอลุ่มเนี่ยประเทศตัวมันดูไม่เจริญตัวเองแต่เพื่อนดูไม่เจริญตัวใครนู้นชิมาแล้วเนี่ยนาทำไม่ดูไม่เจริญทำไม่ดูเรื่องเล่าจ้าเจ้าเด็กบอกเนี่ยคนเดียวมาแล้วเนี่ยเจ้าเด็กตุยเย็นดูเล่าเจ้าเด็กที่เราเนี่ยดาวิ่งคนเดียวเจ้าละเจ้าเด็กมาเจ้ามาแล้วเนี่ยดาวิ่งกันดีนะสุ่ยตุยเย็นดูละ มาหูตู้ก็ยืนตุยนอดิชอฟิลิปปินส์ดูเล็กที่ไหนมาหรอเนี่ยฟิลิปปินส์ดูก็เด็กตักอีดอมาตู้ก็เปลี่ยนดูเก่งนุ่งเก่งจริงเนี่ยตู้เย่เป็นยังไงยาเจ้ามันว่าของกูยี่ปีเลยจริงเนี่ยแล้วแม่ดูมาที่ไหนขยันเนี่ยเวียดีลาเนี่ยทำมาเจ้าหลังเจ้าเรานะเจ้าหลานเองเฉยๆตุยใหญ่ตู้เย่แต่ดาวดูมันลงชนเราพังให้เป็นยังไงยามาลูกแม่จริงเนี่ยสุดยอดมาหรอเนี่ยดาวไม่ก็เลยมาหรอเนี่ยเจ้าเนี่ยแล้วสุดชอบลูกกันมาที่ไหนแต
ที่ลายขยันที่ดูวิญญาณอัตตุยุโรงขยันเนี่ยนี่ก็ตรงว่าตัวจะตามมาเอ็มตามมาตัดที่สีดอดุที่มาตัวเลยขยันเนี่ยวิ่งได้แต่ที่ลายขับมาที่ลายแต่ที่นี่มาตัวเลยเจ้าวิญญาณเลยสุดที่อ่ะไอ้เจ้าเจ้าตัวจะตามมาเลยแต่ที่นี่ดูวิญญาณอัตตุยุโรงขยันเนี่ยนี่ก็ตรงว่าตัวจะตามมาเอ็มตามมาตัดที่สีดอดุที่มาตัวเลยขยันเนี่ยมาตัวเลย วิ่งตรงอัตตาขึ้นมาที่สุดที่เรามาตัวอัตตาที่เรามาสิ่งที่เจ้าพูดที่เรียนสุดแล้วโอ้ไม่ได้เช่นนี้จะเอาวินาทีจีเนี่ยเรามาต้องเช่นนี้สาธิตวิริยเจโลทิ้งชาติเช่นนี้เจโลสิมาเราบาโรชินเลยอารมณ์เราสาธิตวิริยเจโลสิจำชิลาที่แต่เมื่อเจโลขยันเนี่ยนี่ก็เนี่ยทำมาเอริสาธิตวิริยเจโลเราไปดูการีวิโรมาในภาษาสิวิญญาณบริกรรมเราเนี่ยอันไหนภาษาสิ แต่เมื่อขยายวิญญาณบริการอันนี้ได้มีสกามาพิจารณาอุสุยบาบาอินทรีย์ที่ทิ้งชาติได้เช่นเจนรุบาลเบสซาดิบริอัจฉริยาบาลเบสแต่ที่กี่บาลเบสทิ้งชาติได้เช่นเดียวฉะนั้นเจนรุดีมาจีเรคมาเอริซาดิบริอัจฉริยาเนี่ยมาง่ายชีวิตเนี่ยมาเจนรุอาดิมาจีเอาซาดิบริอัจฉริยาดีทิ้งชาติใจทัวเจนรุดุงกาตัวเมียกู ที่มาที่มาที่อาตมีทางไหนมีเวทีที่ยุสวาจินชินกิริตาจุนจูชินยุจูโกโกเปชินตุตบากุยุซาชินยันยูปชินยันเปชินโฮงยันชินอันเนี้ยชัดชินยันคงชินอันชินชินเวียชินเต็งเปชินตุกุอจูโกยุสุชินลุตเตโกแต่ชินยิบุโกเต้าจูชินเวลุชินมาสายทุตุโลกจินเบบี แล้วส่วนเจ้าขยันเนี่ยวิ่งเข้ามาบาดเจ็บอะไรวิ่งยังน้องก็เจ้าจะตามมาอุ้งสูรอุ้งสูรเทียกันอีกบาดเจ็บอะไรสาธิตวิ่งเจ็บอีกบาดเลยปวดแผลอะไรสุดที่อ่ะส่วนไอ้เทียมาชีเรียบาดเจ็บอะไรตัวเมียก็บาดเลยที่มาเจ็บมาที่อาโก้ไม่ท้อมีเวทีวิโดมีนิ้วสวาจริงจริงที่เรียนตามจุ่มเจ็บยกทุกโอเวชินสุดละนี่อาจเป็นโลบาลจุ่มเจ็บยันยุ่งไปเจ็บยันยุ่งเจ็บคงยันเจ็บสุดเลยก็ได้ ฉะนั้นชาวโลกจะตายแค่เนี้ยจะเอาอารมณ์มาเหมือนกันอุสรชาวโลกจะตายเนี่ยมาปฏิบัติเลยตัวจะตายเนี่ยมาพยายามเนี่ยวิ่งตัวเลขมาวิญญาณตัวเชื่อในเชื่อตัวเลขมาตัวกูจีนสุดยุเรตุเนาะตัวยังในงานกูจีนสุดยุเรตุพยายามเนี่ยสกัดกูน่าชาวเลตุดาวิดโอบาลเลตุบาคิลาเลยนิวสุลาเลชีนาวนาเลโอเคเนาะ เอ็มดามาที่เอลูกผสมเนี่ยเอาเนี่ยโดนที่ปากเราเลยดูกระต่ายมาชีนาวชินชินาเลยสุดที่อ่ะแต่ส่วนเจ้าหน้าที่ตามมาในสินได้อ่ะดีนี่เจ้าหน้าที่มาชีเรียงจีดูชินชินเนาะเดียวเนี่ยเดียวมาที่ไหนเลยชีนาวนี่ดีสิ่งที่มาที่นี่เลยเจ้าหน้ารู้ขยันเนี่ยมาดูเนี่ยเว้ยนี่เนี่ยดูนี่เนี่ยที่ใจไอ้เจ้าเจ้าหน้ารู้ที่มาดีนี่ดูกระต่ายน้าทำอินสินได้ที่มาเจ้าหน้าไปดูกูชีนาวนี่เลยดีเดี๋ยวหน่อยมาอันเดียวเนี่ยเดียวจีอ่
ဖျားရဲ့ကွာဝေးတော်သူပေါင်းနေပါလို့လေကျက်စီခြင်းတို့ရောက်ကြတယ်လို့ပြောတယ်အဲဒါကြောင့်ဖျားကကျွန်တော်ဘယ်သူမှမပျက်စီးစေခြင်းဘူးအားလုံးကိုဖျားရဲ့ကောင်းကြီးပေးခြင်းခံရတော်သူများဖြစ်စေခြင်းအဲဒါကြောင့်ကျွန်တော်တို့အားလုံးအခုချိန်မှာပါဖြစ်ပေါ်လာတဲ့ဆိုတော့တရားနဲ့တရားရှင်းအောင်ရှင်းမရှိဘဲနဲ့ဖျားရဲ့ချစ်ချင်းမေတ္တာအားဒီပါလို့လေတရားနဲ့တရားဆက်ဆံမှုအင်တန်ကြီးရှိခဲ့ဆ
ချင်းချင်းတွေးတဲ့အခါမှာတော့ဘယ်လိုဖြစ်နေလဲ။ဝမ်းမမြောက်နိုင်ဘူး။နော်အားဒီလူက
ဒီရေခရီးတော်ရောက်ပြန်ပြီဘာလို့လဲစိတ်နှလုံးအကျိုးနဲ့ဉာဏ်စွမ်းသတိရှိဉာဏ်နဲ့ချစ်လို့
ဒီတော့ကိုယ်တက်တာပြင်ဆင်ပြီးတော့မှဖခင်နဲ့မိကဆွာတက်ရှင်ကြဖို့ကျွန်တော်လည်းအားပေးခြင်းနဲ့ဆိုတော့ကျွန်တော်ဒီဘက်တော့တော့ဖြစ်တယ်နောက်လာတဲ့ဘက်မှာဖခင်နဲ့မိကအောင်မလို့အားဖြစ်တက်ရှင်ရမယ်ဆိုကြဖို့နောက်လာမယ့်အချိန်မှာဖခင်လိုရှိတယ်ဆိုတဲ့တက်တာပြီးတော့ကိုယ်တက်တာပြင်ဆင်ပြီးတော့မှဖခင်နဲ့မိကအောင်မလို့အားဖြစ်တက်ရှင်ရမယ်ဆိုကြဖို့နောက်လာမယ့်အချိန်မှာဖခင်လ